ဘယ်နှချက်လဲဘယ်နှချက်မှန်ခဲ့တာလဲတစ်ချက်မှမမှန်ခဲ့ဘူးလို့ဘယ်သူပြောလိုက်တာလဲမစီယာကြားလိုက်တယ်နင်းနုလားနင်းနုထပါအောင်ဆရာတို့ကိုကြောင့်ဆန်ကိုကြည်စံ73ချက်လုံးမှန်ခဲ့တာဆရာတို့တနိုင်ငံလုံးသိရလေဆရာတို့အားလုံးလည်းသိရလေဆိုတော့မမှန်ခဲ့ဘူးဆိုတော့ဘာဖြစ်လို့လဲ ကိုကျုပ်ကိုပြတဲ့ကြီးစံ73ချက်လုံးကကိုကျုပ်ကိုမှန်ခဲ့တာမဟုတ်ပါဘူးဆရာအဲ့ဒီ73ချက်လုံးကတိုင်းပြည်ရဲ့အုံနောက်